င်္ဂလာမနက်ခင်းပါခင်ဗျာဇူလိုင်လ6ရက်ဗုဒ္ဓဟူးမနက်ခင်း BBC ရဲ့ထိပ်တန်းရောက်သတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်ထောက်ပါခင်ဗျာဝန်ကြီးချုပ်ဘော်ရီဂျွန်ဆင်နဲ့ဆက်ဆက်တဲ့အငင်းပွားပွဲကိစ္စရက်တွေကြောင့်ဗြိတိန်ဝန်ကြီးနှစ်ဦးယာဒူကနှုတ်ထွက်တော်ပါတယ်ဗနိုင်းဝန်ကြီးရီရှိဆုကနတ်နဲ့ဂျမိုင်းဝန်ကြီးဆာဂျစ်ဂျာဗစ်တို့နှစ်ဦးလုံးနှုတ်ထွက်စာတင်လိုက်တာကြောင့်ပြဒနာမျိုးစုံနဲ့ရင်ဆိုင်နေရတဲ့ဝန်ကြီးချုပ်ဘော်ရီဂျွန်ဆင်အတွက် PR တွေပုံမတိုးလာပါတယ်ဝန်ကြီးချုပ်ဟာမှားယွင်းတဲ့ထုတ်ပြန်ချက်တချို့ကိုလုပ်ခဲ့တယ်လို့ဆွဆွဲခံထားရပြီးမကြသေးမီတုန်းကလည်း Private Club မှာမူပြီးတော့အဖွဲ့ဝင်တွေကိုထိကပားရီကပားလုပ်ခဲ့တဲ့လုပ်ဖို့ကင်ဘတ်တယောက်ရဲ့အပြုမူနဲ့ပတ်သက်လို့ကင်တွယ်ပုံမှားယွင်းခဲ့တယ်လို့ဆိုပါတယ်အစိုးရဟာမှန်မှန်ကန်ကန်ပြုမူဆောင်ရွက်ဖို့လူလူကမျှော်လင့်တာသဘောဝကျတယ်လို့ရီရှိဆုနတ်ကပြောပါတယ်ဝန်ကြီးဆာဂျစ်ဂျာဗစ်ကလည်းသူအနေနဲ့လိပ်ပြာတန်တန်နဲ့တာဝန်ဆက်လက်မထမ်းဆောင်နိုင်တော့ဘူးလို့ဆိုပါတယ်။ဗြိတိန်နိုင်ငံရဲ့ခြေနေပြည်နယ်ပတ်သက်လို့အတိုက်ခံလေဘာပါတီခေါင်းဆောင်ကအခုလိုပြောပါတယ်။ We need a fresh start for Britain. ဗြိတိန်ကိုအသစ်တစ်ပြန်ပြန်လည်တည်ဆောက်ဖို့လိုအပ်နေပါပြီ။အစိုးရအပြောင်းလဲလုပ်ရပါမယ်။ဒီအစိုးရဟာယိုယွန်းပြည့်စည်နေပါပြီ။တူရီအစိုးရဟာအဂရိလိုက်စားမှုရှိပါတယ်။ဒီတော့တူရီပါတီခေါင်းဆောင်တူကိုအပြောင်းလဲလုပ်လိုက်တာနဲ့ဘာမှထူးခြားလာမှာမဟုတ်ပါဘူး။ပြဿနာတွေကိုလည်းဖြေရှင်းနိုင်မှာမဟုတ်ပါဘူး။တကယ်အပြောင်းလဲလုပ်မဲ့အစိုးရတည်းရဲ့တီထောင်ကြပါစို့လို့ပြောဆိုသွားခဲ့တာပါနျူကလ িয়ার ရေပြောဆိုဆွေးနွေးမှုတွေနဲ့ပတ်သက်လို့အီရန်နိုင်ငံနဲ့ဖြစ်နေတဲ့လက်တလောရှေ့မတိုးနောက်မဆုံနိုင်တဲ့အခြေအနေဟာဒေသတွင်းမှာလက်နက်အားပြိုင်မှုတစ်ခုစီဥတီသွားနိုင်ပြီးကမ္ဘာညင်ကြိမ်းအတွက်လည်းအနေရရှိလာနိုင်တယ်လို့အစ္စရေးယာယီဝန်ကြီးချုပ်ယာအီလာပစ်ကသတိပေးလိုက်ပါတယ်ပြည်သက်သမ္မတအီမန်နျူအယ်မက်ခရွန်နဲ့ပဲရစ်မြို့တော်မှာမတွေ့ဆုံခင်မစ္စတာလာပစ်ကတကယ်လို့သဘောတူညီမှုတစ်ခုသာရခဲ့မယ်ဆိုရင်အရင်တုန်းကကမ္ဘာအင်အားကြီးနိုင်ငံတွေနဲ့သဘောတူခဲ့တာထက်ပိုမိုတင်းကျပ်တာမျိုးလိုချင်တယ်လို့ပြောပါတယ်။2015အီရန်နျူကလ িয়ার သဘောတူစာချုပ်ကနေပြီးခဲ့တဲ့၄နှစ်ကအမေရိကန်နှုတ်ထွက်လိုက်ပြီးတဲ့နောက်ပိုင်းအီရန်နိုင်ငံဟာသူတို့ရဲ့နျူကလ িয়ার လက်နက်အစီအစဉ်ကိုပိုမိုတိုးချဲ့လုပ်ကိုင်နေတာဖြစ်ပါတယ်။အီရန်တို့ရဲ့ယူရေနီယံသတ္တုတန်းစင်မှုဟာစိုးရိမ်စရာအခြေအနေတစ်ခုကိုရောက်နေပြီလို့လည်းအီရန်နိုင်ငံဆိုင်ရာအမေရိကန်အထူးကိုယ်စားလှယ်ကပြောဆိုထားပါတယ်။အီရန်ဘက်ကတော့နျူကလ িয়ার ဘုံတစ်ခုတီထွင်ဖို့ယူရဲလှုပ်ဆောင်နေတဲ့ဆိုတာကိုညှင်းဆိုထားပေမဲ့အဲ့ဒီလိုလှုပ်ဖို့အရင်ကလုံနိုင်တာထက်အများကြီးပိုမိုနီးစပ်နေပြီလို့ပြောဆိုထားပါတယ်ဒီသတင်းသတင်းတွေဘက်မှာတော့အမေရိကန်နိုင်ငံဆိုင်ဝန်ကြီးအက်သနီဘလင်ကင်ဟာဒီသတင်းပတ်အတွင်းဘာလီမြို့မှာကျင်းပမဲ့ဒေသတွင်းအစည်းအဝေးတစ်ခုမှာပြည်ထောင်နိုင်ငံဆိုင်ဝန်ကြီးဝမ်ယီနဲ့တွေ့ဆုံမှုရှိတယ်လို့အမေရိကန်နိုင်ငံဆိုင်ဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ထိုင်ဝမ်ရေးပါဝင်ကိစ္စအတုံးမြင့်မြတ်မှာနိုင်ငံခြားတင်းမာမှုတွေမြင့်တက်နေတဲ့အချိန်မှာပဲနိုင်ငံခြားရေးဝန်ကြီးနှစ်ဦးဟာဘာလီမြို့မှာကျင်းပမဲ့ G20 ဆက်မှုအင်အားကြီးနိုင်ငံ20ဝန်ကြီးများထိပ်သီးညီလာခံရဲ့တီးခြားအစည်းအဝေးတွေမှာတွေ့ဆုံကြမှာဖြစ်ပါတယ်။ကိုဗစ်ကပ္ပကရုတ်ကဖြစ်ပြီးတဲ့နောက်ပိုင်းခီးသွားလာတာတွေမလုပ်တဲ့တရုတ်သမ္မတရှီချင်ပင်နဲ့လာမယ့်သတင်းပတ်တွေမှာပြောဆိုဆွေးနွေးမှုအသစ်တစ်ခုလုပ်ဖို့ရည်ရွယ်ချက်ရှိတယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကထုတ်ပေါ်ပြောဆိုပြီးတဲ့နောက်ပိုင်းဒီတွေ့ဆုံပွဲပေါ်ပေါက်လာတာဖြစ်ပါတယ်။မြန်မာသတင်းနယ်ပတ်မှာတော့ရခိုင်ပြည်နယ်မြောက်ပိုင်းမြို့နယ်တွေမှာနှစ်ဖက်အပြန်အလှန်ဖမ်းဆီးမှုတွေကြောင့်စစ်ကောင်စီရဲ့ဖမ်းဆီးတာခံလိုက်ရတဲ့ရဲသားတွေဟာသူတို့ရဲ့မိသားစုဝင်တွေနဲ့သတင်းနယ်ပတ်ကြော်လာတဲ့အထိအဆက်အသွယ်မရသေးဘဲစစ်ကောင်စီရဲ့စစ်ကြောရေးမှာပဲဆက်လက်ထိန်းသိမ်းထားတာကြောင့်မိသားစုဝင်တွေဘက်ကစိုးရိမ်နေကြပါတယ်။အဲဒီထက်ကတချို့ကတော့သက်ဆိုင်ရာရဲစခန်းတွေမှာအမှုဖွင့်ထားတယ်လို့လည်းဆိုပါတယ်။အပြည့်စုံကတော့ BBC သတင်းတောက်ကိုမြင့်လွင်ကစူးစီးပြောပြပေးမှာပါ။ဇွန်လဒုတိယပတ်ကစလို့ရခိုင်ပြည်နယ်မြောက်ပိုင်းမြို့နယ်တွေမှာစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့အကြားနှစ်ဖက်အပြန်အလှန်ဖမ်းဆီးမှုတွေမြင့်တက်ခဲ့ပါတယ်။အခုလိုဖမ်းဆီးမှုတွေကြောင့်ကြောက်တော်ပုံနာကျွန်းမြောက်ဦးစစ်တွေမြို့နယ်တွေကအရဲသား၄၅ယောက်ဟာစစ်ကောင်စီတပ်တွေဖမ်းဆီးခြင်းကိုခံလိုက်ရရပါတယ်။အဲ့ဒီဖမ်းဆီးခံရသူတွေဟာဘေးနေရာတွေမှာရောက်ရှိနေတယ်ဆိုတာမသိရသေးကြောင်းမိသားစုတွေကပြောဆိုကြပါတယ်။ဖမ်းဆီးခံထားရသူတွေထဲတချို့ကတော့ဥပဒေပုံမှန်905ကကြီး905ခခွေတို့နဲ့သက်ဆိုင်ရာမြို့နယ်ရေးစခန်းတွေမှာစစ်ကောင်စီကတရလူလုပ်ပြီးအမှုပွင့်တာတွေရှိနေပါတယ်။အဲ့ဒီလူတွေကိုရစ်တက်ဖွဲ့စီလွှဲပြောင်းအနှံ့ပေးတာမရှိတဲ့အတွက်စိုးရိမ်မိတယ်လို့မူနာကျွန်းကဖမ်းဆီးခံလိုက်ရတဲ့ဥပလိုင်ရဲ့အမျိုးသမီးဒေါ်အေးအေးခိုင်ကပြောပါတယ်။
ဓမ္မရောက်သောဖန်ဆီခံရခြင်းအရင်တွေကကြာလို့ရှိရင်20နဲ့2ရက်ရှိတော့ပါအခုချိန်ဒီလည်းဆက်အတင်များပေးမှာရောက်လို့ပေးမှာရောက်နေမှလည်းမသိဘူးစိတ်ကောရေးမှာစစ်စစ်နေရတယ်ဘယ်လိုရှိမှလည်းမသိဘူးအမှုတွေပါတယ်တော့ဖွင့်တယ်လို့တော့ကြားရတယ်ဓမ္မတို့လည်းအတီးကြတော့မသိအောင်ငါးရာကကာကြီးနဲ့ဖွင့်တယ်လက်ရှိရောက်သလုံးကိုပြုံးထုတ်တာတွေလည်းမရှိဘူးဒါအပြင်ရောက်တော်မျိုးပေါ်ကပရဟိတလုံငယ်တွေမှာတက်ကြွစွာပါဝင်လုတ်ကင်လေးရှိတဲ့ဥဇော်ဝင်းဟာလည်းဖက်စည်းခံလိုက်ရပြီးစစ်လေးရဲ့အကြာဒီကနေ့အထိမိသားစုတွေအဆဲအသင်မရဖြစ်နေတာပါမိနေရမှာဖက်စည်းထားတဲ့ဆိုတာကိုလည်းတိတိကျကျမသိရပဲအစာအနာပြောင်းနေတယ်လို့ဇနီးတွေတော့ခင်လဆင်ကပြောပါတယ်ဥဇော်ဝင်းအပါဝင်ရောက်တော်မျိုးပေါ်ကဖက်စည်းခံထားရသူတွေနဲ့ပတ်သက်လို့တော့ခင်လဆင်ပြောပြတာကဖက်စည်းခံထားတာကဒီလေးရရှိပါပြီကျမတို့ဘာမှမသိရပါဘူးတဲမမှာလိုလေးကြပါတယ်ကျမတို့နဲ့တော့အစားစီပါမှမရပါဘူးကျမယောက်ျားအပြည့်ရှိတယ်ဆိုရင်လေအမြင်ဟိုရေစခန်းကိုဖြည်းဖြည်းပိုးစီရှင်ပါတယ်ရုံတင်မယ်ဆိုလေတင်စီရှင်ပါတယ်သူနဲ့အစားစီမရတာကကျမအတွက်ပို့ပြီးဆိုရင်ရပါတယ်သူကမေဆိုရင်လေနေမကောင်းဖြေးနေပါပြီကျမမှာလေခလေးတစ်ဖက်နဲ့ကြောက်တန်းနေရတာဘလို့မှစိတ်မရှင်းသာရပါဘူးကျမယောက်ျားက905ကာကြီးနဲ့ရရှာနှစ်ယောက်ကတော့905ခါခွေနဲ့လိုကြပါတယ်ရှင်ရခိုင်ပြည်နယ်အတွင်းအပြစ်ခဲရဲစေးထားတဲ့တနည်းကျော်ကာလအတွင်းစစ်ကောင်စီကနေရခိုင်တပ်တော်အေရဲ့တပ်ဖွဲ့ဝင်တွေနဲ့အကူအညီပေးနေသူတွေကိုလိုက်လံဖမ်းဆီးမှုတွေပြုလုပ်လာနေတာကြောင့်နှစ်ဖက်တပ်တွေအကြားစစ်ရေးတင့်မာမှုတွေမြင့်တက်ခဲ့ရပြီးအခုလိုအပြန်အလှန်ဖမ်းဆီးမှုတွေအထိဖြစ်လာခဲ့ရတာလို့အေအေကထုတ်ပြန်ပြောဆိုထားပါတယ်။ဇွန်လ7ရက်နေ့ကနေစစ်ကောင်စီရဲ့ဖမ်းဆီးခြင်းခံလိုက်ရတဲ့အရသာ25ဦးတို့မှာကြောက်တော်မျိုးနယ်က9ဦး၊ပုံနာကျုံမျိုးနယ်က10ဦး၊မြောက်ဦးမျိုးနယ်က9ဦး၊စစ်တွေမျိုးနယ်က21ဦးတို့ဖြစ်ပြီးအဲ့ဒီထဲအသက်မပြည့်သေးတဲ့ကျောင်းသားလေး3ဦးပါဝင်နေတယ်လို့အေအေဘက်ကထုတ်ပြန်ထားပါတယ်ခင်ဗျာ။တိုက်ပွဲတွေပြင်းထန်နေတဲ့စကိုင်းနယ်ဘက်မှာတော့စစ်ကောင်စီကနေစဉ်ဇက်တိုက်ဆိုသလိုစစ်ကြောင်းထိုးတာ၊ဂျွာရီတဲ့မီးဝင်ရှူတာတွေရှိနေတယ်လို့ကဏီဒေသဘက်မှာလည်းအချိန်မီစစ်ကြောင်းထိုးဖို့ပြင်ဆင်ထားတာတွေရှိတယ်လို့ဒေသခံတွေကပြောကြပါတယ်။အဲဒီကအချိန်တွေကိုကဏီမြို့နယ်ဒေသကာကွယ်တပ်တာဝန်ရှိသူတို့ကအခုလိုပြောပါတယ်။ကဏီမြို့ပေါ်မှာနဲ့ရေလေကျွန်းပြူစောတီစခန်းမှာကလွဲရွှေကဏီမျိုးနဲ့အတွင်းမှာအစ်ကောင်စီရဲ့တက်တွေနဲ့ပြူစောတီတက်တွေကျွန်တော်တို့မရှိတာတော့တွေ့ရတယ်ကဏီနယ်နဲ့ဒီရင်းမပဲနယ်အဆက်မှာတော့ဂျမန်နေတွေကတိုက်ပွဲတွေဖြစ်တယ်ကဏီဘက်ကတပ်ဖွဲ့တွေလည်းတွားပြီးတော့မှတိုက်ခိုက်ကြတာတွေ့လေကျွန်တော်တို့ကြားနေရတယ်ပေါ့ကျွန်တော်တို့ကဏီမျိုးနယ်အတွင်းမှာဆိုလို့ရှိရင်ဘာကြောင့်အကြမ်းဖက်အာဏာသိမ်းစစ်ကောင်စီတက်တွေမထိုးသလဲဆိုတာကိုကျွန်တော်မေးခွန်းထုတ်เสียရဖြစ်နေတယ်ပေါ့တိတ်မကြခင်အချိန်အတွင်းမှာကဏီမြို့နယ်အတွင်းမှာတိုက်ပွဲတွေဖြစ်နိုင်တယ်ပေါ့အဓိကအဖြစ်တောင်တွင်းချောင်းဘက်ကနေပြီးတော့လက်ဖို့ဘက်ဆေးကချောင်းလက်ဖို့ဘက်ကိုစစ်ကြောင်းထိုးလာနိုင်တဲ့အနေအထားရှိတယ်။အကျန်းဖက်အနာတင်းစစ်ကောင်စီရဲ့စီရင်တွေခါနေပြီးတဲ့အခါမှာကဏီဘက်ကိုရှင်းနေမြချောင်းအတိုင်းဆက်လက်ပြီးတော့မှစံတက်ပြီးတော့မှစစ်ကြောင်းထိုးလာနိုင်တဲ့အနေအထားကိုတော့ရှိတယ်။ခုနကအခုတော့ရေစကန်ဘက်ကနေပြီးတော့မှပြည်သူတုံးကိုဖမ်းဆီးတဲ့ကိစ္စကျွန်တော်တို့ကြာနေရနှစ်ယောက်ကတော့လွတ်မြောက်သွားပြီးတော့မှတစ်ယောက်ကတော့ဖန်စီတက်ဖြတ်ဖြစ်တယ်ပေါ့ဒါတွေကိုကျွန်တော်တို့ကြားသိနေရတယ်သို့တော့ဒါတက်ဖြတ်ခြင်းရှိသလားမရှိဘူးလားဖန်စီထားသလားဆိုကျွန်တော်တို့ဘက်ကတော့အတိမပြုနိုင်ဘူးဗျာအဲ့လိုလေးတော့ရှိပါတယ်ဗျာလက်နက်ကင်တွန်းလှန်မှုတွေအားကောင်းတဲ့ကဏီဒေသကိုလက်ရှိမှာစစ်ကြောင်းထိုးဖို့အတွက်စစ်ကောင်စီဘက်ကဘာကြောင့်စောင့်ဆိုင်နေတာပါလဲ PDF တက်ဖွဲ့ဝင်တူသုံးသက်တာကကျွန်တော်ဒီတော့ဗမာလက်နက်ကင်ဖွဲ့စည်းအားကောင်းတယ်လို့ရှားနေနေတယ်လို့စစ်ကောင်စီအနေနဲ့ကကနေညွနယ်အတွင်းမှာဘာကြောင့်အခုအချိန်မှာစစ်ကြောင်းမထိုးတလဲဆိုရင်ဘသူတွေကဘလူတွေလှုပ်ရှားပြီးဘယ်ဖွဲ့တွေကဘာတွေလုပ်နေနိုင်တလဲပေါ့သူတို့အနေနဲ့စောင့်ကြည့်နေတာလဲဖြစ်နိုင်တယ်စီရဲကိုသူတို့တွေအနေနဲ့ကစားနိုင်မှုအတွက်ကစားကွင်းကစားကွက်ပေါ့ရှားနေတာလဲပဲဖြစ်နိုင်တယ်ပြီးတော့ဒီဒေသအတွင်းမှာရှိနေတဲ့လက်နက်ကင်တဲ့အဖွဲ့အစည်းတွေဒီနေ့ကလက်နက်လူသူအင်အားဘယ်လောက်ရှိနိုင်တယ်လို့သိနိုင်ဖို့အတွက်စည်ရေးချူရတဲ့အရာဟာပေးထားတာလေကျွန်တော်တို့သိနိုင်ပါတယ်။ကစားကွင်းကစားကွက်ကိုသူတို့စောင့်ကြည့်နေတဲ့အနေအထားဖြစ်နိုင်တယ်။ဒီတဲ့ခါထွက်ကောင်စီအနေနဲ့လည်းလုံးဝတိတဲ့အတွက်ကြောင့်မလို့ပြုတင်ပြင်ဆင်ထားတာမျိုးတွေကဏီမြို့မှာရှိနေတယ်။ကဏီမြို့မှာရှိနေတဲ့ရွှေစည်းကုံတောင်ဆိုတာရှိရွှေစည်းကုံတောင်ဆိုလို့ရှိရင်အကျန်းဖက်အနာဖြစ်ကောင်စီရဲ့ရဲတွေစစ်သားတချို့တချာတာရှိတယ်အဲ့ဒီဒီပတ်လည်းမှာဆိုလို့ရှိရင်မိုင်းခွင်းကြီးအများကြီးသူတို့ဆင်ထားတယ်ပေါ့လက်နက်ကြီးလေဖျားတောင်ခုံတောင်တန်းတွေမှာဆင်ထားတာမျိုးတွေတွေ့ရတယ်ပေါ့ပြီးတော့သူတို့အခြေကုပ်ယူနေကြတဲ့ကဏီမြို့နယ်အတွင်းမှာရှိတဲ့ရေလေကျွန်းပြစောဒီစခန်းမှာဆိုရင်လုံးဝပြည်သူပြည်သားကလုံးဝအရင်ကတည်းကမရှိတော့ဘူးသူတို့ရဲ့စခန်းလို့လုံးဝဖြစ်သွားတယ်ပေါ့အဲ့ဒီဒါတွေမှာဆိုလို့ရှိရင်လုံးဝလက်နက်လူသူအပြည့်နဲ့ချထားပြီးသားဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့ဒါတွေကိုကြည့်ချင်အဖြစ်စစ်ကောင်စီကတိတ်မကြခင်မှာစစ်ကြောင်းထိုးလာနိုင်တဲ့အနေအထားရှိတော့လုံးဝသူတို့တွေအနေနဲ့က
Then the Ludu in our shooting Jinsen Bida, Shinide, and it out in the clear. The Dibuluru, Lo Shamuko, Rurin, Sliwa, Rube, Susu, Shunide, and it has Shinide, Lua General Nima. Muyajin Homa, Jinjani, Lensei, can you move Quebia to Muta Dugo, Tongwena Duga, Dimansaya, Julongera, Shidelo, Lensei, can you move Quebia to Miakunye, LGBT Alliance, Piamaga, Topian Tawade? ငယ်ငယ်ချင်းတို့ဒီမှာအချင်းချနေတဲ့LGBT အတိုင်းအဝန်တွေရဲ့အခွင့်အရေးဘယ်လိုမျိုးဖိနှိပ်ခံရတာတွေရှိနေပါသလဲ။LGBT အဲ့ဒီအချိန်တိုင်းမှာလည်းခဏခဏတူကိုတူရဲ့ဓာတ်နေမှာဖန်စီခံပြီးတော့ဒါသူတို့ဒီမုံရမှာရှိတဲ့ဓာတ်မျိုးကမှာရှိပါ။အော်ဂရောင်းကြိုက်ပြီးတော့ဒါလူထောက်လက်မြောက်ပြတာနေခိုင်းတဲ့ဓာတ်ပုံစံမျိုးပေါ့နော်။အဲ့ဒီမျိုးတွေလည်းဒါအဖြစ်အပျက်တွေဒါရှိကြရပါတော့။အဲ့ဒါမကလို့ဒီမန်လေးဥပ္ပိုလ်ဆောင်ကျွန်တော်ဒီကျွန်တော်အိတ်စိတ်ထောက်လုံးပါလေ။ဘောနော်အဲ့လိုမျိုးဒီနေရက်ကစ
ူဆိုရင်ဒီကဘတ်ဆိုတော့ဒီအမျိုးသားနဲ့တိုင်းပြထားတာတို့ဒါဆိုဒီ transgender man လေဆိုရင်ဒါအစစ်အမှန်နဲ့တန်းထူထားတာမျိုးပေါ့နော်အဲ့လိုမျိုးထားခြင်းဆိုတော့ကျွန်တော်တို့ရဖြစ်နေတဲ့ဖြစ်ဒီမျိုးပထမဆုံးချုပ်ကန်လို့ကျွန်တော်တို့အနေနဲ့မြင်တယ်နောက်တစ်ခုကကျွန်တော်တို့ကိုဒါဓာတ်တူအခွင့်ရလူခွင့်ရဆိုတာကိုဒါချုပ်ပေါက်တယ်လို့ကျွန်တော်တို့နာမည်ပါတယ်ခင်ဗျာစီယိုနာသိမ့်ပြီးတဲ့နောက်ပိုင်းနိုင်ငံတော်အကျဉ်းထောင်အသီးသီးမှာဖမ်းဆီးခံထားရတဲ့ LGBT အတိုင်းဝိုင်းဘယ်နှယောက်ရှိပါသလဲလို့မေးကြည့်တဲ့အခါမှာလဲဒါမုံရမှာဆိုတော့ဒီ6ဦးရှိရဲမန္တလေးမှာဆို4ဦးရှိရဲဒါရန်ကုန်မှာဆိုတာ5ဦးရှိပါတော့ထက်လည်းပို့နိုင်လားအများကြီးရှိတယ်ဗျာဘာလို့ဆိုတော့တချို့တွေကအကျူဒီဆိုပြတာအထွေထွေနဲ့ကိုမြင့်ဆက်ချာမှာဖြစ်တဲ့အတွက်ဆင်းရမပြောရဘူးခုတော့ဒီဟိုအကျူဒီဆိုပြတာတော့ဒီဖန်တီချာတဲ့အခါမှာထုတ်ဖို့ပြဿနာတာမရှိရဘူးပေါ့နော်အဲ့လိုမျိုးဖြစ်လာတဲ့ဆိုတော့အနေနဲ့ဒါအကုန်လုံးကိုပဲတိကျဆက်မပြောလို့မရပါဘူးခင်ဗျာနိုင်ငံတကာမှာတော့ဂျွန်လတလာလုံးကို LGBT အတိုင်းဝန်းတွေကိုဖိမကွန်ပျူတာအနေနဲ့ Prime Month လို့တက်မှတ်ခါဂွန်ပျူပွဲတွေဆင်နွှဲလေရှိပေမဲ့မြန်မာနိုင်ငံက LGBT အတိုင်းဝန်းတွေကတော့ဘယ်လိုမျိုးအခြေအနေတွေရင်ဆိုင်နေရပါသလဲမြန်မာနိုင်ငံကတော့ဝက်ချွေလုံနေချိန်မှာကျွန်တော်တို့ကတော့ဒီကိုယ့်ရဲ့ဒါကိုယ့်ဟိုနိုင်ငံကဒီမကောင်းတဲ့ဒီအာဏာရှင်ပြန်နိုင်ချိန်တွေကိုကျွန်တော်တို့အနေနဲ့ဒါဟိုအချင်းထိုင်တာတော်လည်းနေရတယ်ဘာလို့ဆိုတော့ဒီအချင်းထောင်ထဲမှာဒါအချင်းထောင်ထဲမှာတော်လည်းနေရတယ်ဆိုတော့ဒီမီဒီယာတွေမှာဒါလက်နက်ကိုင်းဆိုတော့ဒီတော်လည်းနေရတာရှိတယ်ဟိုတော့ဒီစီပြတိုက်ပွဲနဲ့တော်လည်းနေရတာရှိတယ်နောက်ဆုံးဒီကိုယ့်အနေနဲ့ဆိုတော့ဒီတန်ကြီးတမန်ကြီးလို့ဆိုတော့ဒီထောက်ဖို့တိုက်ပွဲတွေမှာလည်းကျွန်တော်တို့ဒီ LGBT တွေကလည်းဒါရိုးချိုးချိုးတိုက်ပွဲဝင်နေရပါတော့ဟိုဒီမြန်မာနိုင်ငံမှာဆိုတော့ဒီအချိန်မှာထွက်ပြောရဒီလိုမျိုးဒါ brain line အတွက်ဒါဥစားတင်းမွေတာတင်းကြကိုယ်ဒီကျင်းပနေချိန်မှာတော့ကိုယ်နိုင်ငံမှာဆိုတော့ဒီဟိုချန်နာပြက်တာတိတိကျပေးရအပွဲတွေအားလုံးကတော့ဒီစာပေချိန်ပွဲတွေတော်လည်းတက်ထုတ်မှုဖြစ်မဲ့အခြားတွေကိုကျွန်တော်အနေနဲ့ဒါပေါ့နော်ကျွန်တော်ဒီဝက်နက်ဆန်တဲ့ဒါကျင်းပပြုလုပ်ရတာပေါ့နော်ဒီကနေ့မနေ့အတွက်သတင်းတွေကတော့ဒီများပဲပေါ့ခင်ဗျာ BBC ကိုအားပေးနားဆင်ကြည့်ရှုကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်မြန်မာပြည်သူပြည်သားပေါင်းဘေးအနေနဲ့အသွေးသက်ကနေကျင်းဝေးကြပါစေခင်ဗျာ